မန္တလေးမြို့မှာရှိတဲ့ဇွဲထက်ရွှေတိုင်ရှိမှာဇန်နဝါရီလ၁၂ရက်နေ့မိုးလင်းတဲ့နိုင်ငံကပေါက်ကွဲမှုဖြစ်ပွားခဲ့တယ်လို့သိရပါဗျ။ချိုင်းသာသာမြို့နယ်84လမ်းနဲ့34လမ်းတောင်မှာရှိတဲ့ဇွဲထက်ရွှေတိုင်မှာပေါက်ကွဲမှုဖြစ်ပွားခဲ့ခြင်းဖြစ်ပြီး၅ဦးကတရားရှိခဲ့တာဖြစ်ပါတယ်။မိုးလင်းတဲ့နိုင်ငံကစက်ကဲစီးလာတဲ့အမျိုးသား၂ဦးကစက်ကဲပေါ်ကနေပြီးလက်လုံမိုင်းနဲ့ဇွဲထက်ရွှေတိုင်ရှိကိုပစ်ပေါက်ခဲ့တာ။စက်ကဲစတန်ရှိကိုကြားရောက်ပေါက်ကွဲခဲ့ပြီးရွှေတိုင်ဝန်ထမ်း၅ဦးတရားရှိခဲ့ပြီးစက်ကဲနှစ်စီးပျက်စီးခဲ့တယ်လို့သိရပါတယ်။2022ခုနှစ်အတွင်းကလည်းမန္တလေးမြို့မှာရှိတဲ့ဇွဲထက်ရွှေဆိုင်၂ဆိုင်ရှိမှာပေါက်ကွဲမှုတွေဖြစ်ပွားခဲ့မှုကြောင့်သိရပါဗျ။